ာပါကျမကတော့ဒီ Zee Fan Community ကနေလွှင့်တဲ့ Facebook က link လေးကိုကျမအမြဲဖတ်ပြပါတယ်ပြီးတော့အဲ့ရရတဲ့ knowledge တွေကိုလည်းကျမအမြဲတမ်း share လုပ်ဖြစ်ပါတယ် Facebook ကနေ like လုပ်ပြီး share တဲ့ပြင်ကိုကျမဖတ်မိတဲ့သိမိတဲ့ knowledge တွေကျမရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကျမရဲ့စီးပွားမှာရှိတဲ့လာတဲ့မိသားစုတွေအကုန်လုံးကိုကျမပြန်ပြီးတော့ပြောပြပေးပါတယ်အဲ့ရဲ့ link ကိုလည်းဖတ်လို့ရအောင်လည်းကျမညွှန်ပြပေးပါတယ်ဘာလို့လဲဆိုလို့ရှိရင်ကျမတို့ပြည်သူတွေဟာဆိုလို့ရှိရင်အသိပညာဒီဟိုကျမရင်းနဲ့ပတ်သက်ပြီးတော့အသိပညာရင်းနှဲပါနေတဲ့အတွက်ကြောင့်မလို့မြင်များသိလို့ရှိရင်မြင်များကျမရွေးတဲ့ကောင်းမှုတွေရမယ်ဆိုရင်ရည်ရွယ်ချက်နဲ့ကျမအနေနဲ့ပြောပြပေးတယ်အနေနဲ့လည်းဒီ link လေးကိုဖတ်ဖို့အတွက်ကျမလည်းညွှန်ပြပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်